มองนี่มีบ่เนาะมองนี่มองนี่กูหลับแป๊ดเต็งบ่มองตัวเราไอ้นางตะแกเอ้กวยว้าพี่ฉิมพี่รอโปรโพสดีล่ะลงจ่าบ่เออไอ้เฉยมาก็จม้าก็เล็กขันลงว่าไม่จ่าวบ่รู้ไม่อ่ะเลยสรอกมองนี่อ่ะไส้แท้ๆไม่ไข่มาวุโลจม้าเมียนว่ะบ่เนาะถ้าจม้าเมียนบ่กูนี่แหละชอบเลยบ่เนาะพี่รอกะลีไส้ดิบ่เนาะไม่ตีใหญ่มุบ่ไอ้ไอ้โหลမျိုးเว้ยจม้าเมียนเนี่ยပါရှင်အာဒါကိုရဲ့ဆရာပေါ့ဗလဲဗလဲကိုဇော်အာယောဦးရိုက်တဲ့ကားလေးဆိုတော့ဆရာကလည်းကွက်ငငယ်ကလေးကမင်းသမီးစလုပ်ခရရဆရာနဲ့ကစုံတယ်လေစုံတော့အဲ့ဒါဆရာဒီနေ့ဖိတ်လိုက်လို့အားကြောင့်အမှတ်တရလာတက်တာပါရှင်အဲဆရာကိုဇော်အာယောဦးရိုက်တဲ့ကားလေးတွေကအမြဲတမ်းပြိတ္တကြိုက်တယ်ပေါ့နော်ပြိတ္တကရာဂိုင်းနှုန်း100လောက်အထိအမြဲတမ်းအားပေးတယ်ကြိုက်တယ်ဒီအရင်ကားလေးပေါ့လေပတ်ကားလားအဲ့ကားလေးဆိုရင်လဲအဲအဲ့ကားလေးဆိုရင်လဲပရိသတ်ရာနှုန်းပြအားပေးတယ်ပေါ့နော်အဲအခုဒီကားလေးကိုဆိုလဲပရိသတ်အရန်ကြိုက်မယ်ပေါ့နော်အဲဘာလို့ပြောရဲတာလဲဆိုဆရာကဒရမာလေးတွေပရိသတ်ကြိုက်တဲ့အဲဟာတာလေးတွေနဲ့အဲ့လိုအမြဲတမ်းရိုက်တယ်လေအဲ့တော့ပရိသတ်ကအခုချိန်မှာစိတ်ပိစင်းမှုတွေရမ်းများတဲ့အချိန်မှာဆရာကားလေးတွေကြည့်ပြီးတော့ဟိုပျော်ရွှင်ရတာပေါ့နော်ပျော်ရွှင်စရာလေးတွေဖြစ်တဲ့အတွက်ကိုပရိသတ်ကြီးကကြည့်တင်ပါတယ်လို့ဟုတ်မစိတ်ကတော့ဟွာပေါ့ကျမတို့ကဟွာအနုပညာဝါဒနာပါလို့လားမသိဘူးဟိုအသက်ဘလောက်တနစ်တက်တနစ်အသက်ကရလာတယ်ဆိုပေမဲ့ကိုရီးယားစိတ်ထဲမှာနုပြိုလက်ဆက်မှုတွေကအများတန်းရှိတယ်ပေါ့နော်အဲအနုပညာသွေးကြီးကြွနေရလားမသိဘူးပေါ့ပြီးတော့မောင်လေးတွေကိုစားသုံးလို့လည်းဖြစ်မှာပေါ့မောင်လေးစားရောယောက်ျားကိုပြောတာနော်ဟိုတခြားဟာကိုပြောတာပေါ့မောင်ကိုယောက်ျားကိုတက်ငယ်တယ်ဆိုတော့အဲမောင်လေးကိုစားသုံးထားလို့လားတော့မသိဘူးပေါ့နော်အမြင်နဲ့နုပြိုလက်ဆက်နေတယ်အဲ့ဒီအတွက်ကိုဒါရိုက်တာတွေကအဲ့ဒီလိုကားမျိုးလေးတွေကိုရိုက်တယ်အဲ့ကားကတော့အချစ်ကျိုးပိုင်းပေါ့နော်အဲနောက်တစ်ကားလည်းရိုက်ထားသေးတယ်အဲ့ဒါလည်းရုံတင်မှုရှိတယ်အဲပြဖို့ရှိတယ်ပေါ့အဲ့လိုမျိုးလေးပဲအဲ့လိုဆက်ဆန်လေးပဲဟုတ်အဲ့ဒါတော့ကတော့ဟုတ်တယ်နော်ဟိုအဲ့ trend လေးပေါ့အဲ့ဒါ trend လေးကဟိုလောက် 6 million လောက်ကြည့်ပါရယ်နော်ဟုတ်ဝမ်းသာပါတယ်ပြိဿအားပေးတဲ့အတွက်ကိုဘာလို့ဆိုအသက်ကိုသူကဟိုမမြင်မဲနဲ့ပေါ့နော်ကိုယ့်ရဲ့တရုပ်ဆောင်မှုလေးကိုအားပေးတော့ဝမ်းသာပါတယ်ဟိုဘယ်လိုပြောရမလဲဆိုတော့ဒါပေမဲ့များသောအဖြစ်ကကျမကနည်းနည်းလေး hot shot ဝစ်တယ်ပေါ့နော်ငငယ်ကလေးကဟိုဟိုပါလေကျမတို့နေခဲ့ရတဲ့အတိုင်းဝိုင်းမှာကကျမတို့စကတ်ဝစ်လို့မရဘူးရှင်စကတ်ဝစ်ရန်ပြောခံရတယ်အဲ့လိုပေါ့နော်အဖွဲစည်းအတိုင်းဝိုင်းထဲမှာကျမနေတာ哦နေတော့ကျမငငယ်ငယ်လေးကအဲ့လိုအပြင်သွားရင် sorry စကတ်ကိုအထဲမှဝစ်ပြီးတော့အပေါ်ကထမိန်တကွင်းထပ်ဝစ်သွားတယ်အပြင်ရောက်သွားပြီဆိုကျမထမိန်ကိုချွတ်ပြီးတော့အဲ့စကတ်နဲ့ဘောင်းမီတိုတို့စကတ်တို့နဲ့ရှောက်လေတယ်ပေါ့နော်ဟိုကျမအဲ့လိုမျိုးငငယ်ရကြိုက်တာပေါ့နော်ဒါကကျမလောက်ယူထားရလဲမဟုတ်ဘူးအဲ့အတွက်ကိုအသက်အရွယ်နဲ့ sorry အသက်အရွယ်နဲ့ဟွာပေါ့မလိုက်ဖက်မှုမရှိဘဲနဲ့ကြည့်ရတာတမျိုးဖြစ်နေတယ်ဆိုရင်လည်းဟိုနားလည်းခွတ်လွတ်ပေးပါလို့ဘာလို့လဲဆိုတော့ဟွာပေါ့နော်အခုဆိုကျွန်မပြောတဲ့ကြားတယ်ပေါ့နော်ကျွန်မဟိုဆိုရင်အသက်ကြီးပေမဲ့အရန်ဟော့တဲ့စပွန်ဆာမကြီးလားပေါ့ကြိုက်ကုန်းမကြီးလားပေါ့နော်လုံးဝမဟုတ်ပါဘူးစပွန်ဆာလည်းပေးတာဝါများမပါဘူးကြိုက်ကုန်းလည်းမလုပ်ပါဘူးဘဲလည်းမထားပါဘူးကျွန်မမှာအိမ်အောင်ရှိပါလေ sorryအိမ်အောင်ရေးအစီအမပြေဖြစ်တာကလွဲလို့အိမ်အောင်လည်းမကွဲရသေးပါဘူးပေါ့အဲ့တော့ကျမတည်တည်ငြိမ်ငြိမ်ရှိပါတယ်ဒါပေမဲ့မောင်လေးကိုမောင်းတာလွဲလို့ပေါ့နော်ဒါဆိုမောင်လေးစာကိုယူထားတဲ့ယောက်ျားကိုတည်းငယ်တာမောင်ပေါ့မောင်ကမုန်းစရာကောင်းလောက်အောင်ကျမနာကြအောင်လှုပ်သွားတဲ့ကိုကျမမောင်လေးကိုတော့အရင်မုန်းပါတယ်ဘလို့ပြောဘလို့ပြောရမလဲဆိုတော့ဒါအမြင်မတူလို့ပြောကြတယ်လို့ပဲဟိုပါပေါ့နော်တွေးလိုက်တယ်ဘာလို့လဲဆိုတော့ကိုနဲ့တကယ်လားပေါင်းကြည့်ရင်ကိုရဲ့စိတ်ထားကိုတိမာပဲလေကိုကခေအဲ့လိုမျိုးအရက်တောက်အရက်သေးစားတောက်သားပြီးတော့သိရမလားဟိုဟောဗာလဲကလတ်တင်ဟိုဟာအများအမပျော်မြူးနေတဲ့လူလားအဲပြီးတော့အဲ့လိုမျိုးပေါ့ဟိုယောက်ျားလေးဒီကိုပေါ့နော်အများနဲ့စိတ်ဝင်စားနေတဲ့လူလားဆိုတာကိုကိုနဲ့တကယ်လားပေါင်းကြည့်တဲ့လူကတပတ်ပေါင်းဆရာမလို့ကျမကြောင်တိသွားပါတယ်ဟောမောင်နေကိုမြင်ပေါ့နော်မောင်နေခုလာပတ်တဲ့ရင်ပေါ့မောင်သူကတော့အိမ်အောင်တကယ်အဲကွဲဝါးပြီးထင်ပြီးတော့ propose တေလာလောက်ကြတာပေါ့အဲ့တော့အဲ့ဒီချိန်မှာတော့ကျမကလက်ခံလို့လုံးဝမရဘူးဘာလို့မရလဲဆိုတော့မောင်နေကစိတ်ဓာတ်တွေမခိုင်မာဘူးလို့ကျမမြင်သွားတာပေါ့နော်ဒါကျမအမြင်ပေါ့
เออใส่ได้ดิมาไข่มาวุบี้เพราะว่าบ่อุ้ยเลี้ยงเด็กบ่เนาะพี่ก็เกลี้ยงใส่เด็กบ่เนาะมันตีเงินบ่ไอ้ไอ้ลูกมีเวจะมาเมียนเนี่ยเมียนน้อเลยอาจารย์บอกมองเนี่ยจะมาไอ้นางกวยว่าวีเทมีรอโปรโพสต์เลยแล้วเดี๋ยวเช้าจะมาก็ไอ้นางกวยอะไรเด็ดเลยนั่นมันจะกันเล่มแข็งมือนั่นมันเนี่ยก็ไอ้นางกวยตัวบีเองเลยมองเนี่ยจะมาเล่าวันเล่มแข็งบ่เนาะไอ้ลูกไปส่งเพื่อนทาร์เลยครับเล่าวันมาป่าละกูยังไปจังยังไม่รู้เนาะแต่ว่ามีเนี่ยเปลี่ยนเนี่ยเพื่อนเนาะมีใบเนี่ยเลยตาตมีเนี่ยไอ้ลูกเปลี่ยนเพื่อนเนาะว่าจะมาดูแท้จริงเลยจ้าเราจ้าไอ้นางนี่ตาจะมีเยี่ยวาบินมาบ่เนาะมองเนี่ยเราลุลุดเดียมาบ่เรามองเนี่ยเป็นลาละมองเนี่ยเป็นลาพี่ว่าเออโปรโพสลาเราด่าบ่เนาะแต่แม่ตัวเราเลยจะมาเด็กเล่นแม่ทวีมาเกวียดีเอเกวียมาเกวียดีเราไม่ตีชาวบ่ไอ้นางยี่สิบมาปีเราลุลุดตัวไปเลยตัวเราเมียนเราเนี่ยจู่เลยเออถ้าเราจะมาที่อันนี้เปรียบเปล่าบ่เราจะมาเกวียดีเราจะกูไม่เส้นลาบ่บูเส้นลาเราเลยไม่ยาบูพี่ว่าแต่แกเส้นทางไงเลยกวยตัวพี่ลูกแต่แกเส้นทางไงเลยมองดูมันเส้นทางแบบบู๊ลูกครับเจ้าจะมาเลยสิ